ကန်ဒေါ်လန်တွေကဖက်စစ်ဒေါ်လန်နဲ့အဖြစ်လက်ခံထားတဲ့ဒီကနေ့မတ်လ29ရက်နေ့မှာ88နှစ်မြောက်တပ်မတော်နေ့အခမ်းအနားကိုစစ်ကောင်စီကနေပြည်တော်မှာအစင်လာမပြတ်ကျင်းပခဲ့ပါတယ်။ဒါဆက်အာဏာသိမ်းပြီးတဲ့နောက်3ချိန်မြောက်ကျင်းပတဲ့အခမ်းအနားလည်းဖြစ်ပါတယ်။ထူးခြားတာကတော့ဒီကနေ့အခမ်းအနားမှာဂုဏ်ပြုတပ်ဖွဲ့ဝင်စစ်သားအင်အားဟာအရင်နှစ်တွေထက်လျော့နေသွားတယ်လို့အဲ့ဒီအခမ်းအနားကိုနှစ်စဉ်နှစ်တိုင်းတက်ရောက်ခဲ့သူတွေကပြောပါတယ်။ဒီကနေ့အခမ်းအနားကိုတပ်ဖွဲ့ဝင်အင်အား8500ကျော်တက်ရောက်တယ်လို့စစ်ကောင်စီဘက်ကထုတ်ပြန်ပေမဲ့အဲ့ဒီထဲမှာအမျိုးသမီးတပ်ဖွဲ့ဝင်တွေအရင်ထက်ပိုများတာကိုတွေ့ရပါတယ်။စစ်မှုထမ်းသက်18နှစ်ရှိပြီးစစ်ရေးလှုပ်ရှားမှုတွေကိုလေ့လာစောင့်ကြည့်နေတဲ့စီရီယန်တပ်အရာရှိဗိုလ်ကြီးစင်ရော်ကတော့တနိုင်ငံလုံးစစ်မျက်နှာဖွင့်ထားရတဲ့စစ်ကောင်စီရဲ့တပ်အင်အားဟာဒီကနေ့အခမ်းအနားမှာအရင်ထက်3ပုံတစ်ပုံလျော့နေနေတာကိုတွေ့ရတယ်လို့အခုလိုပြောပါတယ်။သူတို့တပ်မတော်နေ့ကိုကျွန်တော်တို့ကြည့်ရတာအနေထားအထက်ကအင်အားပေါ့အင်အား3 ပုံ 1 ပုံလောက်လျော့သွားတယ်ဆရာ3 ပုံ 1 ပုံလောက်လျော့သွားတာပေါ့နော်အဓိကအဲ့ဒါဘာဖြစ်လို့လဲဆိုတော့သူတို့တနိုင်ငံလုံးကိုသူတို့ဒီအင်အားတွေဖြတ်ကျက်ထားရတဲ့အတွက်အင်အားသူတို့မှာအင်အားပြဿနာတော်တော်လေးလျော့နေပြီဆိုတာကိုဒါတစ်ချက်တည်းနဲ့ကြည့်လို့ရတယ်အင်အားအနေနဲ့ကသူတို့ဒီလိုပွဲမျိုးမှာသူတို့ရှိသမျှဟာကိုအရင်တော့ဆိုအုံပြီးသုံးတာပေါ့နော်အခုဆိုရင်3 ပုံ 1 ပုံလောက်လျော့သွားတယ်လျော့နေတဲ့အနေအထားမျိုးတွေ့ရပါတယ်ဆရာ25မိနစ်ကျော်မိန့်ခွန်းပြောကြားခဲ့တဲ့စစ်ကောင်ဆောင်မင်းအောင်လှိုင်ရဲ့အခမ်းအနားမိန့်ခွန်းမှာအမျိုးသားညီညွတ်ရေးအစိုးရ NUG နဲ့ပြည်သူ့ကာကွယ်ရေးတပ်မတော် PDF အပြင် NUG နဲ့ PDF တွေကိုကူညီနေတဲ့တိုင်းရင်းသားလက်နက်ကိုင်တော်လှန်ရေးအဖွဲ့အစည်းတွေကိုပြက်ပြက်သားသားအရေးယူမယ်လို့ထည့်ပြောသွားပါတယ်။နိုင်ငံရေးရွေးချယ်ရှိရှိနဲ့ဖွဲ့စည်းခဲ့တဲ့ NUG ကအဆင့်ပေါက်ဖွားလာတဲ့ PDF အပါအဝင်အခြားအဖွဲ့အစည်းများနဲ့၎င်းတို့ကိုကူညီတဲ့အချို့သော EAO များရဲ့နိုင်ငံပေါ်မှာပျက်စီးကြောင်းလှုပ်ဆောင်နေမှုများတာဖြစ်တယ်။ဒုတမတော်အနေနဲ့အစိုးရကချမှတ်ထားတဲ့ပြည်လုံမှန်းစီ900နဲ့ညီနိုင်ငံတော်ဝန်လို့ရှိပြည်သူများရဲ့လူမှုစီးပွားဘဝလုံခြုံရေးအတွက်ပြည်ထောင်စုတော်ဝန်လို့တည်ငြိမ်အေးချမ်းရေးနဲ့တရားဥပဒေစိုးမိုးမှုအပြည့်အဝရရှိစေရန်လေးတလှုပ်ဆောင်သွားမှာပဲဖြစ်တယ်။အဲဒီလှုပ်ဆောင်ရမှာ NUG နဲ့အကြမ်းဖက်အဖွဲ့အစည်း၎င်းတို့ကိုပံ့ပိုးနေတဲ့ EU အဖွဲ့အစည်းတွေကိုပြက်သားရေးယူဆောင်ရွက်သွားမှာဖြစ်ကြောင်းပြောကြားလိုတယ်။စစ်ကောင်စီရဲ့စိုးမိုးနယ်မြေတွေဟာတဖြည်းဖြည်းလျော့နေလာနေခြင်းမင်းအောင်လှိုင်ရဲ့ဒီပြောကြားချက်ဟာသွေးဦးသွေးတန်းနဲ့ရှောက်ပြောတဲ့စကားသာဖြစ်တယ်လို့ NUG ကာကွယ်ရေးဝန်ကြီးဌာနရဲ့အမြဲတမ်းအတွင်းဝန်ဦးနိုင်ထူးအောင်ကအခုလိုတုံ့ပြန်ပါတယ်။မင်းအောင်လှိုင်အနေနဲ့သူ့ရဲ့ဒီစိုးမိုးမှုရှိတဲ့နေပြည်တော်တစ်ဆက်ကိုလျင်မြန်စွာနဲ့လျော့လာနေတာပါ။ဒီလိုအချိန်မျိုးမှာဒီလိုစကားမျိုးကိုပြောတယ်ဆိုတာကတော့ဖြစ်နိုင်တာကတော့ဟိုဒါဟိုရမလားဆိုပြီးတော့ဟိုဖျဲ6ကြည့်တဲ့ဟိုပုံစံမျိုးဖြစ်မယ်ဒါမှမဟုတ်ရင်လည်းသူတို့အင်အားချိနဲ့နေပြီဆိုတာကိုတိမာဆိုးတဲ့အတွက်နောက်ဒီစိတ်သက်ကြနေတဲ့သူတပ်ဖွဲ့ဝင်တွေကိုပြန်ပြီးများစိတ်သက်မြင့်တင်လို့ရမလားဆိုတဲ့ရည်ရွယ်ချက်မျိုးနဲ့ဟိုတွေးယူတန်းလိုက်နဲ့ကြောက်လန့်ပြီးရှောက်ပြောတဲ့စကားမျိုးလိုပဲထက်ပါတယ်ဟိုဒီလိုပြောတဲ့အတွက်လည်းဟိုကျွန်တော်တို့တက်ကတော့ဘာမှသိပ်ပြီးတော့ထူးခြားပြောင်းလဲစရာမရှိပါဘူးကိုယ့်ဘက်ကလှုပ်ရှားရှိတာဆက်လှုပ်သွားဖို့ပဲရှိတယ်လို့ဒီဒေါ်လာနဲ့ပတ်သက်လို့လည်းယုံကြည်မှုအပြည့်ရှိပါတယ်စစ်ကောင်တော်ရဲ့မိန့်ခွန်းထဲမှာနောက်ထပ်ထူးခြားချက်တစ်ခုကတော့တပ်ပြင်စီယုံရေးကိုအလေးထားကြဖို့သူ့ရဲ့တပ်ဖွဲ့ဝင်တွေကိုသတိပေးသွားတာတွေ့ရပါတယ်အရင်နှစ်ကမိန့်ခွန်းတွေထဲမှာတော့တပ်တွင်စီလုံးညီညွတ်ဖို့ကိုသာပြောခဲ့ပေမဲ့ဒီနှစ်မှာတော့တပ်တွင်စီလုံးရေးအပြင်တက်ပြင်စီယုံရေးကိုပါအလေးထားဖို့ထည့်ပြောသွားပါတယ်။ရပါလို့ဒီလိုညွန်ကြီးဟာအင်အားကိုဖြစ်စေတယ်။ဒါကြောင့်တပ်မတော်အင်အားတောင့်တင်းခိုင်မာမှုရှိရေးအတွက်တပ်တွင်းစီတဲ့ညွန်မှုရှိရမှာဖြစ်ရသလိုနိုင်ငံအင်အားတောင့်တင်းခိုင်မာမှုရှိစေရေးအတွက်လည်းတပ်မတော်နဲ့ပြည်သူစီလို့ညွန်ဖို့တိုင်းဒေသပြည်သူများရဲ့တာသမီများဖြစ်တဲ့ရဲဘော်တို့ဟာတပ်ပြင်စီရေးကိုလည်းလေးထားလှုပ်ဆောင်သွားကြရမယ်။လူထုထောက်ခံမှုမရှိတဲ့စစ်ကောင်စီရဲ့တပ်အတွင်းမှာစီလုံးညညရေးပြက်ပြားနေသလိုတော်လှန်ရေးအရှိန်ဟုန်ကလည်းတဖြည်းဖြည်းနဲ့ပိုပြီးကြီးထွားလာတာကြောင့်မင်းအောင်လှိုင်အနေနဲ့တပ်ပြင်စီယုံရေးကိုပါမိန့်ကုန်နဲ့ထည့်ပြောလိုက်ရတာဖြစ်တယ်လို့ဗိုလ်ကြီးစင်ရော်ကပြောပါတယ်။ဒီတပ်ပြင်စီယုံရေးကိုပါဒါဒီလိုမျိုးတပ်မတော်နေမိန့်ကုန်မှာထည့်ပြောလာတဲ့အနေအထားဆိုတာသူတို့အတွင်းထဲမှာစီလုံးမှုကပြက်နေတာပေါ့နော်ပြက်နေတော့သူတို့ဒီအတွင်းထဲကအားနဲ့တယ်မရတော့ဘူးမရတော့ကြတော့ဒါအခုတပ်ပြင်စီယုံရေးဆိုတော့ပါလို့တို့ဒလန်တွေမွေးတယ်ပြူတွေမွေးတယ်ပေါ့နော်ပြည်သူစစ်တွေမွေးတယ်အဲ့ဒီဟာကိုပါတို့ကဒါဒီဇိုင်းမတ်လုပ်ဖို့အရေးကိုဒါသူတန်မှုတွေရောပေါ့နော်ကျွန်တော်တို့ဒီဘက်ဒီຫນွေဥအဖွဲတွေရောဒါ တက်လန့်လိုက်တယ်ပေါ့နော်သူစစ်တက်တက်ထဲနေတယ်သူတိုက်မှာမဟုတ်တော့ဘူးအဲကြံတဲ့လူတွေကိုပါသူစီယုံရင်းနဲ့စုပြီးတော့သူပြန်တိုက်ရမယ်သူအဲ့လိုမျိုးတိုက်မှာနိုင်တော့မယ်သူတို့ဒီစစ်တက်တက်ထဲနေမနိုင်တော့ဘူးဆိုတဲ့ဟာကပြတဲ့သဘောပါခင်ဗျာရွေးကောက်ပွဲကိုအကြမ်းလက်မရှိလုပ်မယ်လို့တွင်ပြောနေတဲ့မင်းအောင်လှိုင်ဟာဒီကနေ့သူ့မိန့်ခွန်းထဲမှာတော့ရွေးကောက်ပွဲဟာပြီးစုလေလုပ်လို့မရပဲသင်္ကန်းသာယူပြီးအမျှော်အမြင်ကြီးကြီးနဲ့ဆောင်ရွက်ဖို့လိုမယ်လို့ထည့်ပြောသွားတာကြောင့်စစ်ကောင်စီစိုင်းပြနေတဲ့ရွေးကောက်ပွဲဟာဒီနှစ်အတွင်းမှာမြန်မြန်ဆန်ဆန်မဖြစ်နိုင်ဘူးလို့ယူဆနိုင်ပါတယ်။ဒီကနေ့ကြာရောက်တဲ့တော်လှန်ရေးနေ့မှာရန်ကုန်လိုမြို့ကြီးမှာတော့ဖောက်ခွဲတိုက်ခိုက်မှုတွေ၃ကြိမ်ထပ်မံဖြစ်ပြီးနိုင်ငံတော်မှာလည်းတိုက်ပွဲတွေပြင်းထန်နေပါတယ်။မြေပြင်မှာအသာစီးမရတဲ့အာဏာသိမ်းစစ်တပ်ကတော့ရဟန်းရင်အပြင်တိုက်လေရင်တွေပါသုံးပြီးတိုက်ခိုက်နေပါတယ်ခင်ဗျာ။